အားလုံးပဲမင်္ဂလာပါပြည့်စုံအတားဒီမက်ကနေပြန်လဲကြိုဆိုလိုက်ပါရစေ။လူသားတွေကတခါတည်းမှာအရန်ကိုလွဲမသွားတဲ့ဖြစ်ရည်တွေနဲ့လဲကြုံတွေ့ရလေးရှိပါရစေ။ဟုတ်ကဲ့ပါဒီနေ့သက်ဆက်ပြီးသွားမှာကတော့တလွဲရည်ဖြစ်ပြီးတော့ဒုက္ခရောက်သွားရတဲ့အဖြစ်အပျက်တွေကိုသက်ဆက်ပြီးသွားမှာပါ။ ကျန်တဲ့တော့ကုန်းများတခါတလေမှာတော့လွဲမသွားခြင်းကနေပြီးတော့တင်ငန်းစာတစ်ခုခုရနိုင်ပါတယ်အင်္ဂလန်နိုင်ငံမှာတော့အတန်ကားနဲ့ရွယ်ကလေးမတယောက်ကတဲပြင်းပေါ်ဘတ်စကိတ်စီးဖို့စူးစမ်းနေရကိုဗီဒီယိုရိုက်ကူးနိုင်ခဲ့ပါတယ်အဲ့ဒီကလေးမလေးကတဲကုန်းစင်းတဲ့အရှင်နဲ့ဆင်းလာခဲ့ပေမဲ့လည်းတဲပြင်းကိုရောက်လာတဲ့အခါမှာတော့ချော်ပြီးမောင်းလဲသွားခဲ့တော့တာပေါ့ ဒါပေမဲ့ကလေးမလေးကတတိရှိသွားနေပဲမငိုပဲပြတ်ထားနိုင်ခဲ့ပါတယ်။သူအနေနဲ့နောက်ထပ်ဒီလိုမရှိဘူးတင်ငဲစာရသွားတဲ့ပုံပါပဲ။နောက်ထပ်အလားတူဖြစ်ရမျိုးကိုတော့ ၂၀၂၄လောက်မှာဖြစ်ခဲ့တာဖြစ်ပြီးတော့ယူကေမှာရှိတဲ့ဘတ်ဂျက်တစ်ခုထဲမှာကလေးတွေကရှုပ်ဘတ်တွေကိုခုံဆင်းပြနေတာပါ။အဲဒီချိန်မှာပဲကလေးတယောက်ကဘတ်ထဲကိုခုံချလိုက်တဲ့အချိန်မှာတော့တကူလုံးဝမျက်နှာတစ်ခုလုံးရှုပ်နေပြီးသွားခဲ့ပါတယ်။ အဲ့ဒီနောက်မှာတော့ကလေးမလေးကခုံချလိုက်တဲ့အချိန်မှာတော့ရှေ့မှာဖြစ်သွားခဲ့တဲ့ကလေးအတိုင်းပဲတပုံစံနဲ့ရှုပ်နေပြီးသွားခဲ့တာပေါ့နောက်တစ်ခါဆိုလို့ရှိရင်တော့ဘလို့ခုံချမလဲဆိုတာကိုသူတို့နေရာလို့သင်ခဲ့စာရသွားတဲ့ပုံပါပဲအတော်မူဝင်တဲ့စရုပ်များအနာဂတ်အေဩစီယာကောင်းတဲ့နီးပညာရေးထဲမှာတော့စရုပ်တွေရဲ့နီးပညာကလည်းအဓိကအခန်းကဏ္ဍတစ်ခုဖြစ်ပါဝင်လာခဲ့ပါတယ် တချို့နေရာတွေမှာတော့လူသားတွေအစာစရုပ်တွေကိုလုတ်ခိုင်းတာကလူသားတွေအတွက်ပိုအဆင်ပြေပြီးတော့အထူးသဖြင့်ဘုံတွေဖြတ်တဲ့နေရာမှာစရုပ်တွေကိုအသုံးပြုတာကလူသားတွေအတွက်ပိုပြီးတော့အန္တရာယ်ကင်းစေနိုင်ပါတယ်။ထားနောက်စကြာခုနေတုန်းကလူဝက်စ်မျိုးကအနာပိုင်တွေကမြို့လယ်ကောင်မှာပါစေပုံးတစ်ခုကိုဖြစ်ရှင်းမှုအတွက်အထူးတင်လာတဲ့စရုပ်တွေကိုအသုံးပြုခဲ့ကြတာပေါ့။ဒါပေမဲ့လည်းစရုပ်ကိုမောင်းနေတ
ပြောမှာပါပဲတည့်ရစနီကိုဘရောမမလိမ္မာနေရောက်ချားလေးတော်တော်များများကဂိမ်းဆော့ရတာကိုသဘောကျပေမဲ့လည်းအင်တာနက်ရဲ့အတွက်ကတော့ဂိမ်းဆော့မယ်ဆိုလို့ရှိရင်မိမဖြစ်သူရဲ့မျက်နှာကိုကြည့်နေရမှာပါနောက်နောက်ဆက်ဒီဇင်မှာလာမှာတော့ထာယောမာနေထိုင်တဲ့အမျိုးသားတအူးကကိုတိုက်တစ်ခုတည်းကနေပြီးတော့ PS5 ဂိမ်းဆော့တစ်ခုကိုဝယ်ယူသွားခဲ့ပါတယ်ဒီလိုနဲ့ပဲသူကအင်ကိုရောက်လာတဲ့အခါမှာတော့သူမရဲ့စုပ်ဘူးတဲ့မမှုကိုခံရတော့တာပေါ့ တနေ့မှာတော့သူကိန်းဆော့နေခဲ့တာကိုသူ့ရဲ့မိမကတွေ့သွားခဲ့ပြီးတော့ဒါကလေးပိစက်မဟုတ်မှန်းကိုတီးသွားခဲ့တော့တာပေါ့ဒီလိုနဲ့ပဲသူ့ရဲ့မိမကလည်းဂိမ်းဆက်ကိုအွန်လိုင်းပေါ်မှာစီပေါ်ပေါ်နဲ့ရောက်ချပြခဲ့ပါတယ်အမျိုးသားကလည်းဂိမ်းဆက်ကိုရောက်ပြလက်မဲ့တီးသွားတဲ့အခါမှာတော့အရန်ကိုဝမ်းနဲ့ကြွေခဲ့ရပြီးတော့သူ့ရဲ့မိမကဒါကအရန်ကြီးရဲ့နောက်ဆုံးဘောဂိမ်းဆက်ဖ
ဖြစ်ပွားခဲ့ပါတယ်။ဒါပေမဲ့လည်းသူဟာထူးဆန်းတဲ့အရာတစ်ခုဖြစ်ပွားခဲ့ပါတယ်။အဲဒါကတော့သူရဲ့ခေါင်းကြီးကိုတင်လို့မရဘူးလို့ငါတကောင်ကနှုတ်တင်းနဲ့ထိုးစိတ်ပြီးတော့အနောက်ရှက်ပေးနေတာပေါ့။ငါဆိုရတဲ့တော့ကသူရဲ့နှုတ်တင်းနဲ့အရာကိုလိုက်စစ်တပ်ပေးမယ်လဲအခုတွေ့နေရတဲ့ဗီဒီယိုထဲမှာတော့ငါကခေါင်းကြီးကိုပဲလုံးဝစိတ်နေခဲ့တာပါ။ဒါပေမဲ့လည်းနောက်ဆုံးမှ
Fashion Andre ၂၀၂၉ခုနှစ်မှာမစ္စတာဖရှိုင်းဆိုတဲ့လူတယောက်ကသူ့ရဲ့အချောင်းရတစ်ခုကိုဆိုရှယ်မီဒီယာပေါ်မှာပြပြခဲ့ပါတယ်။မစ္စတာဖရှိုင်းဟာဘတ်ဂျက်နေတဲ့မဂ္ဂဇင်းတစ်ခုမှာအဲဒီဒါဖြစ်လောက်ကနေခဲ့ရတဲ့အချိန်မှာတော့နောက်ထပ်ဖက်ရှင်နဲ့ပတ်သက်တဲ့သတင်းထောက်ကိုငှားဖို့အတွက်ငွေကြေးမတန်နိုင်ခဲ့ပါဘူး။ဒါပေမဲ့လည်းဖက်ရှင်ကသူ့ရဲ့မဂ္ဂဇင်းမှာခေါင်းကြီးပ
ဖရှင်ရှိုးပွဲတစ်ခုစီကိုသူ့ကိုလာရဖို့အတွက်ဖိတ်ကြားရအောင်ခံခဲ့ရပါတယ်။သူအနေနဲ့ဒီပွဲကိုမိမလူဝစားပြီးတက်ဖို့ဆိုတာကလုံးဝအဆင်မပြေတာကြောင့်သူကအလင်းပေါ်သွားခဲ့လို့ရပါ။အဲဒီနောက်မှာတော့သူကအကြံတစ်ခုရခဲ့ပြီးတော့သူ့ရဲ့ကလောင်နာမည်ကိုအမေမနာမည်ပြောင်းပြီးတော့မိမဖြစ်သူကိုပွဲတက်ခံခဲ့ပြီးပြဿနာတွေကိုဖြေရှင်းသွားနိုင်ခဲ့ပါတယ်။ဟုတ်တယ်မထားတဲ့ surprise
တခါဒီရမှာခန္ဓာကိုယ်ကြွတွားရင်နာကြီးကခဲလာခဲ့ရဲ့ဆိုလို့ရှိရင်တော့အကခဲပြောက်စီတချို့ကိုတောက်လိုက်တော့နဲ့တတတာသွားနိုင်ပါတယ်တခါကအမျိုးသမီးတယောက်ကအေးရဝန်ကြီးကောင်းကင်နေရာကြောင့်အိမ်မပြောဘဲဖြစ်နေခဲ့တာပေါ့အဲဒီအချိန်မှာပဲသူမကအကခဲပြောက်စီမရှိတာကြောင့်အနားမရှိနေရဲ့အေးဆေးဖို့ကိုယူပြီးတော့နှလုံးလောက်တောက်လိုက်ပါတယ်ဒါပေမဲ့လည်းသူမကစိတ်တောက်ပြီးမကြခင်မှာပဲတစုံတစ်ခ
ထောက်တဲ့ကန်ဆိုတာတစ်ခုကတော့သူမရဲ့ခက်ခိုက်တဲ့ဝေဒနာကလည်းတညာလုံးမသက်မသာဖြစ်နေကြတာပါပဲရှိတဲ့ဟုပြောကြခြင်းလီဟုံစီယာတာကတော်တော်လေးကိုစိတ်လှုပ်ရှားဖို့ကောင်းတဲ့အရာတစ်ခုဖြစ်ပြီးတော့လေဒီကိုထိကျုပ်ဖို့ကလည်းတော်တော်လေးကိုခက်ခဲတဲ့အရာတစ်ခုပေါ့အဲ့ဒါအပြင်မိမိမကိုစိတ်တတ်တဲ့အချိန်မှာလည်းအန်ဒီရဲ့ရှိနေနိုင်ပြီးတော့အခက်မသိဘူးဆိုလို့ရှိရင်တော့အသက်အန
မှာပျော်ရွှင်စွာလေးဟုံစီးနေခဲ့ပါတယ်။ဒါပေမဲ့လည်းသူနဲ့အတူစီးပြီးတော့လေဒီကိုထိချုပ်တဲ့နေရာမှာနောက်ကလူကမြေပြပေါ်ကိုစင်ကန်ပြီးရုတ်တရက်လေဒီရထိချုပ်လို့မရခဲ့ဘူးပေါ့။ဒီလိုနဲ့ပဲသူတို့နေရာကရေပြပေါ်မှာပြောင်းဝဲနေရင်းနဲ့ပဲထိချုပ်လို့မရတာကြောင့်ရေထဲကိုထိုးချသွားခဲ့ရတော့တာပေါ့။အဲ့ဒီအချိန်မှာပဲခီးတဲ့အမှုရာကချက်ချင်းပြောင်းလဲသွားခဲ့ပြီးတော့ကြောက်ရွံ့နေတဲ့ပုံကိုလည်းတွေ့ရပါတယ်။ဘာပဲဖြစ်ဖြစ်ပါတပင်ပေါ်တွေမှာမိတောင်ပေါ်တွေမှာကြာတာတက်စားလို့ရှိရင်တော့ရေထဲကြာတာကတော့ပိုပြီးတက်တာမျိုးလို့ထင်မိပါတယ်။ဒါပေမဲ့လည်းခီးတဲ့ tourist အနေနဲ့လေဒီထဲချုပ်တဲ့သူကိုတော့တော်တော်လေးဒေါသထင်နေမှာကတော့သိကြပါတယ်။ကဲဒီနေ့မှာတင်ဆက်ပေးသွားခဲ့တာတွေကတော့တလဲတွေဖြစ်ပြီးတော့ဒုက္ခရောက်သွားတဲ့အဖြစ်အပျက်တွေကိုစူးစိပြီးတင်ဆက်ပေးခဲ့တာပါ။ဘယ်အရာကတင်သဘောကျဆုံးဖြစ်မလဲဆိုတာကိုလည်းကုန်မမှာပြပြပေးသွားခဲ့ကြပါဦးနော်။အဆုံးထိကြည့်ရှုပေးခဲ့ကြလို့အားလုံးကိုကျေးဇူးများ යි တင်ပါတယ်ရှင်။